မင်္ဂလာပါရှင်နေ့စဉ်ထုတ်သတင်းစာချန်နယ်တွေကနေပြီးတော့ကောင်းလို့ရရာသတင်းတွေကိုရွေးချယ်ဖတ်ကြားပေးနေတဲ့သတင်းစာပေါ်ကဖတ်စရာများစီစဉ်ကနေကြိုးဆိုပါတယ်ရှင်ဒီနေ့ဒီဇင်ဘာလ9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေကနေပြီးတော့သတင်းတွေကိုကောက်နှုတ်ဖတ်ကြားပေးမှာကတော့ကျမညိုမာတက်နေတူကျမမီဒီယာနုကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါညီမညီပထမဆုံးလေးဖတ်ပြဖို့ပေါ့နော်ခေါင်းကြီးပိုင်းညီပိုင်းနဲ့ယူထားနေမှာဟုတ်ဒီနေ့ဖတ်ပြမှာတော့ပြည်မြန်မာရဲ့ Daily 11စံတော်ချိန်ပေါ့နော်အဲ့ဒီသတင်းလေးတွေကိုယူထားပါတယ်ဒီပြည်မြန်မာမှာကတော့ဒီဘကတဥက္ကဋ္ဌပေါ့နော်ကိုကျော်ကိုကိုပါဝင်တဲ့ဖန်စီကန်ចောင်းသားတွေကိုဝင်းရံပြည်သူတွေကို29ချိန်မြောက်ရုံးထုတ်စစ်ဆေးဆိုတဲ့တဲ့ငွေဒါခေါင်းစည်းတင်ထားပါတယ်ဒီចောင်းသားတွေကိုရုံထုတ်စစ်ဆေးနေတာကလည်းတော်တော်ကြာနေတဲ့အခြေအနေတခုပေါ့နော်ဟုတ်ကဲ့ပါအဲ့ဒီအခြေအနေတွေကလည်းဒါပြန်လဲသုံးသပ်ကမဲ့အခြေအနေဖြစ်နေပါတယ်နော်ဟုတ်ကဲ့ပါဆရာဟုတ်နောက်ထပ် Daily 11ပေါ့နော် Daily 11ကတော့တရားစီရင်ရေးမှာတဲ့အဂရိလိုက်စားမှုကတရားသူကြီးအစင်စင်ကတရားရုံးစည်းရေးအထိပါဝင်ဆက်ဆက်လျက်ရှိပြီးတော့တဲ့ထင်သာမြင်သာအောင်ဖော်ထုတ်နိုင်ရဲ့ခက်ခဲနေတဲ့အတွက်လွတ်တော်တရားစီရင်ကော်မတီကအစီရင်ခံစာတင်သွင်းဆိုတဲ့ဟာကိုတော့ဒီကောင်းစင်တင်ထားပါဗျ။ဒီစံတော်ချိန်မှာကတော့ဒီ NCA စာချုပ်ပေါ့နော်။ NCA စာချုပ်ကိုကန့်ကွက်သူမရှိပြောင်းစုလွတ်တော်ကအတည်ပြုခဲ့တယ်ဆိုတဲ့အခြေအနေပေါ့နော်။ဒါမနေ့ကပြောင်းစုလွတ်တော်ကအတည်ပြုခဲ့တဲ့အခြေအနေကိုဒါအတိအသီးကောင်းစင်တင်ထားကြတာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဒီအမတော့ဒီနေ့နေ Editor အဘော်နေကိုရွေးထားတဲ့ပြည်မြမာနေ့စဉ်ကနေစာမျက်နှာလေးမှာပါတဲ့ Editor အဘော်ပေါ့နော်။နိုင်ငံတကာအကူအညီအလားလာကောင်းတဲ့လူအဖွဲ့အစည်းတွင်မိမိတို့ဘဝရည်တည်ရှင်သန်ရေးအတွက်တဦးတယောက်ထဲထိထိကြီးလှုပ်ဆောင်ရင်းမရပါ။အိမ်နောင်စုတစ်ခုတည်းမိသူနှစ်မှမဆက်ဆံမပေါင်းသင်းပဲနေ၍နေမရချေ။ရက်ွက်အတွင်မြို့နယ်အတွင်တဦးနှစ်တဦးအိမ်နောင်စုတစ်ခုနှစ်တခုရက်ွက်မြို့နယ်တစ်ခုနှစ်တခုအပြန်အလှန်ဆက်ဆံကာကုညီသင့်သည်ကိုကုညီညီညီညွတ်ညွတ်လက်တွဲဆောင်ရွက်သင့်သည်ကိုအတိတရားရှိရှိဆောင်ရွက်ကြမှာသာမိမိတို့ရက်ရွာမြို့နယ်ခရိုင်တိုင်းဒေသကြီးပြည်နယ်အဆင့်ဆင့်တိုးတက်သားရာကမိမိတို့နိုင်ငံနဲ့ဖွံ့ဖြိုးတိုးတက်လာနိုင်မည်ထို့ပြင်မိမိတို့နိုင်ငံသည်ကမ္ဘာ၏အစိတ်အပိုင်းတစ်ခုသာဖြစ်၍ကမ္ဘာပေါ်တွင်တနိုင်ငံနှင့်ထိထိကြီးနေ၍မရဘဲနိုင်ငံတကာနှင့်အပြန်အလှန်အကြောင်းကြိုးဆက်ဆက်နေသည်မိမိတို့နိုင်ငံတိုးတက်ဖွံ့ဖြိုးရေးအတွက်မိမိတို့ကိုယ်တိုင်ကြိုးပမ်းအားထုတ်ရမည်ဖြစ်သလိုနိုင်ငံတကာ၏ပံ့ပိုးကူညီမှုများရရှိရေးသည်နှင့်အရေးကြီးလိုအပ်ပေသည်2015ရွေးကောက်ပွဲတွင်အစိုးရဖွဲ့နိုင်သည့်အထိအနိုင်ရခဲ့သောအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဖွဲ့စည်းမိအစိုးရကိုနိုင်ငံတကာဂုဏ်ပြုကြိုးဆိုကြသလိုအကူအညီများပေးရန်လည်းအားတက်သရော်ပြောဆိုနေကြပါသည်ဂျပန်နိုင်ငံကအကူအညီများစွာပေးသွားမည်ဟုထုတ်ဖော်ပြောကြားသလိုပိုလန်နိုင်ငံကလည်း2016-2020အတွင်းဗန်နာရေးအကူအညီပေးမည်နိုင်ငံပေါင်း10နိုင်ငံအနက်မြန်မာနိုင်ငံကထိတ်ဆုံးမှပါဝင်သည်ဟုဆိုပါသည်အမေရိကန်ပြည်ထောင်စုကလည်းမြန်မာနိုင်ငံအပေါ်ချမှတ်ထားသည့်ကုန်သွယ်ရေးပိတ်ဆို့မှုများပြင်ဆင်နေကြောင်းသတင်းနှင့်အတူအမေရိကန်နိုင်ငံသားဝင်ကြီးဌာနတာဝန်ရှိသူများကကွန်ဂရက်လွှတ်တော်တွင်မြန်မာနိုင်ငံအပေါ်လျှော့ပေါ်သည့်မူဝါဒများချမှတ်လှုံ့ဆော်ပေးရန်တိုက်တွန်းနေပြီဆိုသည့်မင်္ဂလာသတင်းများဖြစ်ပေါ်နေပါသည်3ရက်12日2015ရက်ကနေပြည်တော်ရှိနိုင်ငံတော်သမ္မတအင်တော်အစည်းအဝေးခန့်မှမှာနိုင်ငံသားအကူအညီထောက်ပံ့စီမံခန့်ခွဲမှုဗဟိုကော်မတီအစည်းအဝေးကျင်းပခဲ့ပြီးအခုအစိုးရလက်ထက်တွင်နိုင်ငံချင်းချင်းဆောင်ရွက်မှု၌စီမံချက်298ခုအပြည်ပြည်ဆိုင်ရာအဖွဲ့အစည်းများဖြင့်ဆောင်ရွက်မှုတွင်စီမံချက်46ခုကုလသမဂ္ဂအဖွဲ့အစည်းများအနေဖြင့်ဆောင်ရွက်မှုတွင်စီမံချက်438ခုနိုင်ငံတကာအစိုးရမဟုတ်သောအဖွဲ့အစည်းများဖြင့်ဆောင်ရွက်မှုတွင်စီမံချက်159ခုတခြားအဖွဲ့အစည်းများဖြင့်ဆောင်ရွက်မှုတွင်စီမံချက်17ခုစုစုပေါင်းစီမံချက်948ခုကိုဆောင်ရွက်နိုင်ခဲ့ကြောင်းတန်ဖိုးအပြင်စုစုပေါင်းအမေရိကန်ဒေါ်လာ3614.855သန်းညှိနှိုင်းဆောင်ရွက်မှုများရှိခဲ့ကြောင်းနိုင်ငံသားအကူအညီဖြင့်နိုင်ငံတကာအဖွဲ့အစည်းအရေးအတွက်156ခုစီမံချက်ပေါင်း948ခုဆောင်ရွက်ခဲ့ရာ၎င်းတို့အထက်မှစီမံချက်920ဆောင်ရွက်ပြီးရှိခဲ့ကြောင်းနှင့်ဆောင်ရွက်ဆဲအခြေအနေများကိုလည်းတင်ပြဆွေးနွေးခဲ့ကြပါသည်အခုအစိုးရလက်ထက်တွင်ဆောင်ရွက်ဆဲစီမံချက်များကိုနောက်အစိုးရလက်ထက်တွင်ဆက်လက်ဆောင်ရွက်သွားမည်ဖြစ်ပြီးနိုင်ငံတကာအကူအညီများနဲ့ပိုမိုများပြားလာမယ်လို့မျှော်လင့်ပါတယ်ဆိုရဲအဒီတာအပေါ်နေပေါ့နော်ဟုတ်ကဲ့ပါရှင်အခုဒါနိုင်ငံတကာအကူအညီတွေကလည်းအရန်အကောင်းလာမယ်အခြေအနေပေါ့နော်ဒီအနေအဆိုးရတက်လာမယ်ဆိုလို့ရှိရင်အခုလက်ရှိမှာပဲဂျပန်ပိုလန်အမေရိကန်တို့ကသူတို့ထောက်ပံ့မဲ့အစီအစဉ်တွေကိုလည်းဒါတရားဝင်ထုတ်ပြောထားရတယ်ရှိရပေါ့နော်အမေရိကန်ဘက်ကလည်းသူတို့ကုန်သွယ်ရေးကိုရှော့ချတင်သလောက်ဒီလိုချောချောချောရဲ့အခြေအနေနဲ့အားကြီးပေါ့နော်ဒါမြန်မာနိုင်ငံအတွက်ကတော့အလားအလာကောင်းတာပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်နောက်ထပ်သတင်းတစ်ခုအနေနဲ့ကတော့ဒီ Daily 11ကသတင်းလေးပါဒီရန်ကုန်မြို့နဲ့သက်ဆိုင်တဲ့သတင်းလေးပေါ့နော်ဟုတ်ကဲ့ပါဒီရန်ကုန်မြို့မှာတဲ့ကားတွေကိုလမ်းနှစ်ပေးရက်မယ်ဆိုလို့ရှိရင်ကားတွေမှာဆက်သွယ်ရမယ့်ဖုန်းနံပါတ်တွေထားရှိဖို့မြစ်တာရက်ခံထားရဲဆိုတဲ့သတင်းမှာ
ရန်ကုန်မြို့အတွင်းတဲ့ကိစ္စအမျိုးမျိုးကြောင့်ကားများလမ်းဖေးရပ်မည်ဆိုလို့ရှိရင်တဲ့ကားများကိုဆက်သွယ်ရမယ့်ဖုန်းနံပါတ်တွေထားရှိထားဖို့တဲ့ပြည်သူတွေကိုရင်တန်းရဲတပ်ဖွဲ့ကမေတ္တာရက်ခံနေဆိုပြီးတော့အမတ်နေရင်တန်းရဲတပ်ဖွဲ့ခွဲမှုရုံးကဒုတိယရဲမှူးကြီးအောင်ကိုဦးကပြောထားတာဖြစ်ပါတယ်သူပြောထားတာကဒီမှာရန်ကုန်မှာတဲ့အခုနောက်ပိုင်းအဲ့ဒီလိုကိစ္စတွေဖြစ်များလာပါတယ်တဲ့ကားကိုဆက်ချွေရင်းလို့ဖြစ်ဖြစ်ခတရက်ထားလို့ရှိရင်မဖြစ်ပါဘူးတဲ့တချို့ကအဲ့လိုမဟုတ်ဘူးကားကိုပိတ်ရထားပြီးလူလဲခေါ်မရဘူးကားတွေကိုအကြောင်းမင်းမကြောက်ရက်တက်မယ်ဆိုလို့ရှိရင်တဲ့ကားပေါ်မှာမိမိကိုဆက်သွယ်ဖို့အတွက်ဖုန်းနံပါတ်လေးမိမိကားရဲ့ dashboard ပေါ်မှာတဲ့ရေးထားဖို့ထားခဲ့တဲ့နေဆိုပြီးပြောထားတာဖြစ်ပါတယ်ကျွန်တော်တို့ယင်တင်းရဲတွေကိုတဲ့ဒီလိုကိစ္စတွေကနောက်ပိုင်းမှာတိုင်ကြားတာတွေများလာရဲ့အဲ့ဒီကားမှာအဖေရောအမေရော၃ယောက်မောင်းနေဆိုရင်တဲ့ဖုန်းနံပါတ်၃ခုလောက်ထားပေးတင်ပါတယ်တဲ့တခုဆက်လို့အဆင်မပြေတခုဆက်လို့ရတယ်အဲ့ခါကျရင်ကျွန်တော်တို့ယင်တင်းရဲမပါပဲအဆင်ပြေသွားတယ်ဆိုပြီးပြောထားပါတယ်တချို့ဆိုရက်ထားတယ်တဲ့ရဲရောက်မှဆိုင်ထဲကထလာတွေရှိတယ်ဆိုပြီးလည်းပြောထားပါတယ်အဲ့ဒီလိုကားတွေကိုတဲ့မထီမဲ့မြေရက်ထားမှုဟာသူများတစ်ဖက်သားရဲ့တည်ရေးရှင်ရေးကိစ္စကိုဘယ်လိုလုပ်ကြမလဲတဲ့မလိုလားအပ်တဲ့ပြဿနာတွေဖြစ်နိုင်ပါတယ်တဲ့ကိုယ့်ရဲ့နိုင်ငံကြီးသားပိသားမှုတွေကလူသားချင်းစာနာမှုရောပေါင်းပြီးတော့ကိုယ့်ဘာသာဖုန်းနံပါတ်တွေထားခဲ့ပေးဖို့မေတ္တာရက်ခံခြင်းနဲ့ဆိုပြီးတော့အမှတ်နဲ့ရင်းနှီးရဲတစ်ခွက်ခွဲမှုရုံးကဒုတိယရဲမှူးကြီးဦးအောင်ကိုဦးကပြောဆိုထားတာဖြစ်ပါတယ်ကားများပိတ်ရက်တဲ့အတွက်တဲ့နောက်ထပ်မဲ့ကားတွေထွက်ရအဆင်မပြေဖြစ်ကြထို့သောအဆင်မပြေသဖြင့်အရေးကြီးကိစ္စနဲ့ကြုံလာရင်လည်းနှစ်ဖက်မလိုလားအပ်တဲ့ပြဿနာတွေဖြစ်ပေါ်လာနိုင်ကြောင်းရင်းနှင်းရဲကိုလည်းအဆိုပါရင်ပိတ်ဆို့မှုတိုင်ကြားမှုတွေများလာကြောင်းဖုန်းနံပါတ်များထားပေးမည်ဆိုပါကနှစ်ဖက်စလုံးအဆင်ပြေတယ်ဆိုပြီးပြောဆိုထားတာဖြစ်ပါတယ်။ရန်ကုန်မြို့အတွင်းရင်မရက်ရလမ်း144လမ်းပေါ်မှာရည်ရည်နာတဲ့အတွက်ကြောင့်2015ခုနှစ်ဇန်နဝါရီကနေနိုဝင်ဘာအထိ17လအတွင်းအရေးယူတဲ့အမှုပေါင်း12,000ကျော်ရှိရဆိုပြီးတော့လည်းဒီမှာ Daily 11ကဖော်ပြထားတာဖြစ်ပါရဲ့ရှင်ဟုတ်ပါပါဒါချင်းကိစ္စတော့အဲ့လိုမျိုးဟိုစီကံမဲ့ရက်တာကတော့တော်တော်ဆိုးရယ်เนาะအခုမားတို့ရုံရှိမှာတော့မနေ့ရညနေတည်းရက်ထားတာအခုချိန်ထိလိုက်ထွက်တစည်းဘယ်သူဖယ်သေးဘယ်သူကားမှန်းမသိသေးဘူးအဲ့လိုမျိုးဖြစ်နေရပါတော့เนาะဟုတ်ကဲ့ပါအခုမားဒီနေ့ထပ်ဖက်ပြမယ်သတင်းတွေကတော့ The Voice မှာပါတယ်ပေါ့เนาะဆက်မျက်နှာခုနှစ်မှာပါတဲ့သတင်းလေးတစ်ပုဒ်ပါဒါကတော့ရာဇဝတ်မှုနဲ့ပတ်သက်နေရပါတော့ပွဲစားခြင်းစကားများရမှာတဲ့အုပ်စုဖွဲ့လူတက်မှုတွေပါဝင်ခဲ့သူ2ဦးလာရောက်ဖမ်းခံတဲ့ဒဂုံမြို့တီတောင်ပိုင်းမြို့နယ်အမှတ်24ရပ်ကွက်နန်းတာမြိုင်လန်းတွင်အကျိုးဆောင်ပွဲစားခြင်းစကားများရမှာအုပ်စုဖွဲ့လူတက်မှုဖြစ်ပွားခဲ့တာအသက်38နှစ်အရွယ်အမျိုးသား2ဦးသေဆုံးခဲ့ပါတယ်အမျိုးသား2ဦးကဒီဇင်ဘာ10ရက်ညပိုင်းကရဲစခန်းကိုကိုယ်တိုင်လာရောက်ဖမ်းဆီးခံခဲ့ကြောင်းရန်ကုန်ရှေ့ပိုင်းခရဲတပ်ဖွဲ့မှုရုံးထံမှသိရှိရပါတယ်။ဒဂုံမျိုးတစ်တောင်ပိုင်းမြို့နယ်ရှိစက်မှုဆောင်ကညာနာရုံးတွင်ကားပွဲစားလုပ်ကင်သောဦးလင်းလင်းထိုက်ဒီဇင်ဘာ4ရက်မွန်းလွဲ့တနားရီက24ရက်ကွယ်နန်းတာမြိုင်လမ်းမှာရှိတဲ့ဆိုင်ကယ်ပြင်ဆိုင်ရှိတွင်ရှိနေစဉ်ပရိုပေါက်ငှားရင်တစ်စီးဖြင့်ရောက်ရှိလာသောကားပွဲစားလုပ်ကင်သည့်အမျိုးသား9ဦးကဝိုင်းဝန်းထိုးကြိတ်ကဓာတ်ဖြင့်ထိုးတက်ခဲ့ကြောင်း၎င်းမျိုးနယ်ရဲစခန်းမှဒူရဲမှုဦးမောင်မောင်ဦးကပြောကြားခဲ့ပါတယ်။အဆိုပါလူတက်မှုမှဓာဖြင့်ထိုးသူဟုတိုင်ကြားခံရသူမှာတာမွေမြို့နယ်149လမ်းတွင်နေထိုင်သောအသက်31နှစ်နေဦးနေမင်းနောင်ခေါ်နေယူဖြစ်ပြီး၎င်းနေကအလုတ်ကိစ္စဖြင့်အသက်ခံရသူဦးမင်းနောင်တို့အဖွဲ့စကားများရာမှအသက်ခံရသူမှာလူလဲကောင်းတွေပားရိုက်ခဲ့သည်ဟုဆိုကြောင်း၎င်းနောက်ဦးနေမင်းနောင်မှနေအိမ်တို့ပြန်ကဓာယူပြီးအုပ်စုဖွဲ့ကဦးလင်းလင်းထိုက်ကိုဓာဖြင့်ထိုးတက်ခဲ့ကြောင်းရန်ကုန်အရှိပိုင်းခံတရားရုံးကနေပြီးတော့သိရှိရပါတယ်။လူတက်မှုကြောင့်ဦးနေမင်းနောင်ခေါ်နေယူအပါအဝင်အငှားရင်ပေါ်တွင်လိုက်ပါလာတဲ့အမျိုးသား9ဦးကိုပ1300မြင်းဆောင်15ပုံမှာ302မြင်းဆောင်114ဖြင့်အမှုဖွင့်စုံစမ်းစစ်ဆေးခဲ့ရမှာဒဂုံမြို့တစ်တောင်ပိုင်းမြို့နယ်54ရပ်ကွက်တွင်နေထိုင်သောအသက်30ဝန်းကျင်ရှိဦးရဲထွန်းအောင်ခေါ်ပြောင်ကြီးနှင့်ဦးနိုင်ပြည်ဟင်းခေါ်နားသေးတို့မှဒီဇင်ဘာ10ရက်ညပိုင်းတွင်ရဲစခန်းသို့လာရောက်ဖမ်းဆီးခံခဲ့ကြောင်းဒဂုံမျိုးတစ်တောင်ပိုင်းမြို့မှရဲစခန်းကနေပြီးတော့သိရပါတယ်တဲ့ဟုတ်ကဲ့ဒါကတော့ဒီပြစ်မှုမှာကျူးလွန်ခဲ့တဲ့လူ2ယောက်ကလာပြီးတော့အဖမ်းခံတာပေါ့နော်ဟုတ်ကဲ့ပါဟုတ်ပါတယ်ဒီသတင်းလေးဆိုလဲသတိထားတဲ့အချက်လေးပါပေါ့နော်ဟုတ်ကဲ့ဒီတယောက်နဲ့တယောက်ဘာမှမဟုတ်ပဲစကားများရာနေလူသားထဲမှာအဆက်ခွဲမိလို့တော်တာတော်တာတောင်ပြန်ကြည့်လို့လားဒီလိုဖြစ်ရတဲ့ကအများကြီးပဲရှိနေတာပေါ့နော်ဟုတ်ကဲ့ပါဆက်တော့ဒီသောတာသေးကိုထိမ့်လိုက်မယ်ဆိုလို့ရှိရင်ဒီဖြစ်ရတဲ့ကဖြစ်စရာအကြောင်းတော့မရှိပါဘူးနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ခုပေါ့နော် Daily 11ကသတင်းကိုဖတ်ပြချင်ပါတယ်ဒီစာမျက်နှာလေးမှာပါတဲ့သတင်းလေးပါရေးပြီးတော့စီပင်တရားရုံးကတဲ့တရားသူကြီးဒေါ်မိမိတန်းက68နှစ်အရွယ်အမျိုးသားကြီးနဲ့ကလေးလေးဦးတို့ရဲ့ဖခင်ကိုတဲ့ကျူးကျော်နေထိုင်မှုနဲ့ထောင်ဒဏ်တစ်လစီချမှတ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နေပြီးတော့ကောင်းစီနယ်မြေတဲ့ဇဘူတိရီမြို့နယ်စီပင်တေနေပြီးတော့ကောင်းစီနယ်မြေတဲ့ဇဘူတိရီမြို့နယ်စီပင်သားရတရားရုံးကနေပြီးတော့တဲ့စီပင်ဥပဒေပုံမှန်28နဲ့အသက်68နှစ်အရွယ်မျိုးသားကြီးနဲ့ကလေးငယ်၄ယောက်တို့ရဲ့ဖခင်နဲ့ဒီကလေးငယ်၄ယောက်တို့ရဲ့ဖခင်ကိုပေါ့နော်ထောင်ဒဏ်တစ်လချမှတ်ခဲ့တဲ့အတွက်တဲ့၎င်းတို့ရဲ့စာဝတ်နေရေးခက်ခဲရှိရဆိုပြီးတော့
ဒီကလေးလေးရဲ့မိခင်ကစူထားတာဖြစ်ပါတယ်ဒီစမရှိရမှာတဲ့နေပြီးတော့စပူတီတီမြို့နယ်စီမံတရားရုံးမှာတရားသူကြီးဒေါ်မိမိတန်းကစီပရင်ဥပဒေပုံမှန်28အသက်68နှစ်အရွယ်ရှိတဲ့ဦးချစ်အောင်နဲ့ကလေးငယ်လေးယောက်တို့ရဲ့ဖခင်နဲ့ဦးအောင်စုံမိုးတို့ကိုထောက်နဲ့တလားစီချမှတ်ခဲ့တာလည်းဖြစ်ပါတယ်။နေပြီးတော့ဒကိနာတီတီမြို့နယ်နယ်မြေ73အမှတ်6ရပ်ကွက်တမာပင်ကုန်းကျေးရွာမှာတဲ့ဒေသခံတွေကကျူးကျော်အဖြစ်သတ်မှတ်ပြီးတော့ရင်းကဲ့သို့ထောက်နဲ့ချမှတ်ခဲ့ခြင်းဖြစ်တယ်ဆိုပြီးတော့လည်းဒီမှာဖော်ပြထားပါတယ်။ရခိုင်စီပင်ဥပဒေပုံမှန်26နဲ့တောင်နန္ဒလာကြာခံပြီးဖြစ်ပေမဲ့လက်ရှိအချိန်ထိအဆောက်အုံနေရင်ကဖယ်ပေးခြင်းမရှိတဲ့အတွက်ဒီစီပင်ဥပဒေပုံမှန်28နဲ့ဆက်လက်တရားစွဲခဲ့တယ်ဆိုပြီးတော့လည်းဒေသခံတွေကပြောဆိုထားတာဖြစ်ပါတယ်။တရားသူကြီးကအမိန့်ချမှတ်ခဲ့ပြီးတရားရုံးရှိမှကလေးငယ်တွေကငိုကြွေးခဲ့ကြတယ်တဲ့။ကလေးငယ်ရဲ့မိခင်ဒေါ်ခင်ဆွေငိမ့်ကတဲ့။ကျမယောက်ျားကအလုပ်ကျန်းနဲ့ထောင်နှစ်လကြာပါတယ်တဲ့။အခုကတလာကြတယ်အရင်ကတည်းကကလေးလေးရောက်နေကျမဒုက္ခရောက်နေတယ်တဲ့သူမရှိတော့ကလေးတွေစားဝင်နေရေဘာလို့လို့ဖြစ်မလာဘူးတဲ့တရားရုံးကိုကျမအမှန်ပြောပြလို့လည်းမရဘူးကျမတို့နဲ့ခြံစည်းရိုးချင်းကတ်နေတဲ့သူလည်းအိမ်ဝိုင်းကွက်ရတာပဲတဲ့အဲ့ဒါကိုတရားသူကြီးကိုပြောတော့ဒီမှာပြောလို့မရဘူးတဲ့ဒါဆိုဘမကျမတို့သွားပြောရမလဲဆိုပြီးတော့ပြောဆိုထားတာဖြစ်ပါတယ်ကလေးငယ်လေးဦးနဲ့သုံးကားတဲ့လက်ရှိကြောင်းတက်နေပြီးအငယ်ဆုံးကနှစ်နှစ်အရွယ်ရှိတယ်ဆိုပြီးပြောထားပါတယ်အရင်နှစ်လချပြီးကတည်းကအကျွေးတွေများလို့တဲ့ကလေးတွေကိုကြောင်းထုတ်ထားရတယ်တဲ့ဒီနှစ်မှာအစဉ်ပြေလို့ကြောင်းပြန်ထားတာအခုထောင်ပြန်ကြတော့စာဝတ်နေရကလေးတွေကိုကြောင်းဆက်တက်ဖို့တယောက်တည်းဘယ်လိုလုပ်မလဲဆိုပြီးတော့ဒေါ်ခင်ဆွေငိမ့်ကပဲပြောဆိုထားတာဖြစ်ပါတယ်အသက်68နှစ်အရွယ်ရှိတဲ့ဦးချစ်အောင်ရဲ့ဇနီးဒေါ်ခင်ဆန်းကြီးကကျမတို့အဲ့ဒီနေရာမှာနေတာ73နှစ်ရှိပါပြီတဲ့အဲ့ဒီတော့ကဝယ်နေရတော့မြေခွက်က3သိန်းခွဲပေးရတယ်တဲ့အဲ့ဒါကိုကျူးကျော်ဆိုပြီးတရားဆွဲရနှစ်ခါရှိပါပြီကျမတို့ကိုဝိုင်းအစားဖို့ထိုးပြန်ပေးရင်တော်ပါပြီဆိုပြီးတော့ပြောဆိုထားတာလည်းဖြစ်ပါတယ်ဒီထောင်တန်တွေချမှတ်ခဲ့တဲ့တရားသူကြီးဒေါ်မိမိတန်းကတဲ့ရခင်ကတကြီးရွယ်ဝအချို့ကိုလည်းထောင်တန်များချမှတ်ပေးခဲ့ဖို့သူဖြစ်တယ်ဆိုပြီးတော့ဖော်ပြထားပါတယ်။နေပြီးတော့ကောင်စီနယ်မြေတမရတိုက်ရိုက်အုပ်ချုပ်တဲ့နယ်မြေမှာတဲ့စီပင်တရားသူကြီးဒေါ်မိမိတန်းကပုံမှန်26နဲ့2015ခုနှစ်ဇန်နဝါရီတရက်က84နှစ်အရွယ်ရှိတဲ့ဦးအောင်ဝင်းဇန်နဝါရီ9ရက်နေ့မှာ68နှစ်အရွယ်ရှိတဲ့ဦးငချွန်2014ခုနှစ်2014ခုနှစ်မှာတော့82နှစ်အရွယ်ရှိတဲ့အဖွားတော်ညူနဲ့ဖေဖော်ဝါရီ28ရက်နေ့မှာ88နှစ်အရွယ်အဖွားဒေါ်တင်နိုင်တို့ကိုလည်းထောင်နယ်တလားစီအကြီးကြီးချမှတ်ခဲ့ဆိုပြီးတော့ပြောဆိုထားပါတယ်။ဒါပေါ့နော်နေပြည်တော်စီပင်တရားရုံးကတရားသူကြီးကဒီတကြီးရွယ်ဦးတွေကိုထောင်နယ်ချမှတ်တယ်ဆိုတဲ့ကိစ္စကိုဒီဟာဒီလေးလေးပန်းက highlight လုပ်ပြီးထားတယ်လို့ထင်ပါတယ်နော်။ပုံလေးကြည့်ရတယ်စိတ်မကောင်းစရာနေနော်ဖော်ပြထားတဲ့ပုံလေးကြည့်ရတာ။ဆင်းရဲသားပပျောက်ရေးလုပ်မယ်ဆိုရင်တော့ကျူးကျော်ကိစ္စတွေကနေဒါမေ့ထားလို့မရတဲ့ခြံထားလို့မရတဲ့ကိစ္စတွေဖြစ်ပါလေ။ဒါဆင်းရဲသားတွေအတွက်ထောင်နယ်တလားဆိုတာလည်းသူတို့အတွက်အခက်အခဲရှိတဲ့အခြေအနေပါပဲနော်။ဟုတ်ကဲ့ပါရှင်ဟုတ်ကဲ့။အခုနောက်ဆုံးအစီအစဉ်လေးမှာအမရွေးထားတော့ The Voice နေစာမျက်နှာ20ခုမှာပါတဲ့ကာတူန်လေးကိုရွေးချယ်ထားတယ်နော်။ဟုတ်ကဲ့။အဲ့ကာတူန်လေးကတော့အခုဖြစ်နေတဲ့အဖြစ်ပြက်လေးနဲ့တိုက်ဆိုင်နေတာပေါ့နော်ဟုတ်ကဲ့ပါသူကကတ်တုမှာပါပါနေဆိုတော့အဲလူ၃ယောက်ရေးထားတယ်မင်းသားတစ်ယောက်ရေရိုးရိုးလူ၂ယောက်ရေတစ်ယောက်ကမင်းသားကြီးကအကဘလောက်ပဲကောင်းကောင်းနဲ့ဇက်ပွဲငှားချင်ရင်တော့ကန့်လန့်ကလောက်ွယ်ကဇက်စီဟာစီသွားရတာပါပဲပြူတဲ့ဒါကတော့အရှိကမင်းသားကဘလောက်ပဲရုပ်ထွက်ကောင်းကောင်းသူ့ကိုငှားချင်သူနဲ့ဒါလိုက်ပြောရမှာမဟုတ်ဘူးနောက်ကဇက်စီဟာစီသွားရတယ်ဆိုတော့ပြောဒီဟာကတော့ဒီဇက်စီဟာဆိုတဲ့အခြေအနေဆိုပေမဲ့ဒါနိုင်ငံရေးရဲ့အခြေအနေကိုဒါသုံးသပ်ပြထားတဲ့အခြေအနေတစ်ခုလည်းဖြစ်မယ်လို့ထင်ပါတယ်ရှင်ဟုတ်ပါတယ်ဟုတ်ကဲ့ပါရှင်ဒီနေ့သတင်းစာပေါ်ကဖက်ဆီယာမြအစီအစဉ်ကိုတော့ဒီကာတွန်းနေနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်ကြည့်ရှုအားပေးတဲ့လူတွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်